ရှေးဥစွာခရစ်တော်ရဲ့နာမ၌အားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်သလိုက်ပါတယ်။မတို့ဒီညချမ်းအချိန်ခါမှာလည်းဖျားခင်ထံတော်ပါမှာမတို့ဖျားခင်ကိုချစ်တဲ့ညီကောင်မောင်တို့တွေစုယုံပြီးတော့မှဝိပုကိုယ်ွယ်မဲ့အရာတွေဆုတောင်းထနာပြုမဲ့အရာတွေချီးမွမ်းတည်ဆူမဲ့အရာတွေတစ်ခုချင်းစီတိုင်းအချိန်တိုင်းတစ်ခုချင်းစီတိုင်းတွေဖျားခင်ရှိတော်မှာဆုတောင်းဆက်ကပ်ခြင်းနဲ့စပြုကြပါစို့။ကောင်းမြတ်ဆုံးနေတော်မူ၍တာသမီရောက်စီတိုင်းကိုချစ်တော်မူသောဖဖျားသခင်ကိုရဲ့ယေရှုတော်ဘုန်းတော်နာမတော်ကောင်းကိုချီးမွမ်းပါတယ်ဒီနေ့ညချမ်းချိန်ခါမှာလည်းဖျားခင်ရဲ့ယေရှုတော်ကြောင့်တာသမီတို့ရှိတဲ့နေရာကနေပြီးတော့မှကိုရောကိုချီးမွမ်းကိုးကွယ်ရမယ့်ဥရာအတွက်ယေရှုတော်ချီးမွမ်းပါတယ်ဖဖျားခင်တာသမီတို့ကိုပရရှင်ဖဖျားစကားပြောတော်မူပါတာသမီတို့ရဲ့ဒီနေ့ချီးမွမ်းကိုးကွယ်ခြင်းဆုတောင်းထနာပြုခြင်းနှုတ်ကပတ်တော်ခံယူခြင်းအချိန်တိုင်းဒီလေပရရှင်ရှိတော်မောင်မှာနှစ်သက်ဖွယ်ရခြင်းဖြစ်စေပါကိုရဲ့ဘုန်းတော်ကိုထင်ရှားစေတဲ့အချိန်တိုင်းဖြစ်စေတော်မူပါတာသမီတို့ရဲ့ပါဝင်တောင်းလျှောက်ခြင်းအားဖြင့်ဆုတောင်းပတနာပြုခြင်းအားဖြင့်အသမျိုးကြုံတွေ့နေရတဲ့အရာတွေပေါ်မှာလည်းကောင်းမှုဆုံးကြော်လာနိုင်တဲ့အချိန်တိုင်းဖြစ်စေပါမည်အကြောင်းအသက်တာနဲ့အချိန်တိုင်းဒီကိုပရိုလက်တော်ရဲ့စက္ကန့်အနံ့နဲ့ကြားတဲ့အခါမှာသက်ရှင်တော်မူသောသခင်ရှုဖျားနာမကိုမြည်ပြုပြီးဆုတောင်းစက္ကန့်အနံ့ကြားပါ၏မတို့ဒီနေ့ဖျားခင်ကိုချီးမွမ်းကိုးကွယ်ခြင်းမတိုင်ခင်မှာရှေးဥစွာနှုတ်ကပတ်တော်တစ်ပိုက်ဖတ်ချင်ပါတယ်46ခုမြောက်သောစာလံပိုင်းငယ်1မှ46ခုမြောက်သောစာလံပိုင်းငယ်1မှ5ဖျားသခင်သည်ငါတို့ခုလုံရာဖြစ်၍ခွန်အားကိုပေးတော်မူ၏ဘေးရောက်သည့်ကာလအထူးသဖြင့်ကုမတော်မူကြောင်းထင်ရှားလျက်ရှိ၏ထို့ကြောင့်ပထဝီမြေကြီးသည်ရွေ့သွား၍တောင်များတုန်လုံးလျက်သမုဒ္ဒရာသို့ကျတော်လေငါတို့သည်ကြောက်လန့်ခြင်းမရှိသမုဒ္ဒရာရေသည်ဖုံဖုံမြည်၍ဝင်နောက်ပါလေစေတိုင်းတပူထသဖြင့်တောင်များတုန်လှုပ်ပါလေစေမြစ်တစ်မြစ်ရှိသေး၏ထိုမြစ်ရည်သည်စီး၍ဖျားသခင်၏မြို့ကြီးဟုသောအမြင့်ဆုံးသောဖျားကျိန်းဝတ်တော်မူရာတန့်ရှင်သောမြို့တော်ကိုရွှင်လန်းစေတတ်၏ထိုမြို့သည်ဖျားသခင်ကျိန်းဝတ်တော်မူရာဖြစ်၍တုန်လှုပ်ခြင်းမရှိရာမိုးတောက်လေးစား၌ဖျားသခင်ကူမတော်မူလိမ့်မည်အာမင်မတို့ဒီနှုတ်ကပတ်တော်ထဲမှာဖျားသခင်ကျမတို့ကိုခွန်အားပေးထားတဲ့အတိုင်းပဲကျမတို့တွေရဲ့ပတ်ဝန်းကျင်မှာဘေးပတ်လည်မှာအခြေအနေတွေမျိုးမျိုးရှိပါတယ်။မတို့တုံ့နှုတ်စရာကြောက်လန့်စရာကောင်းတဲ့အခြေအနေတွေအများကြီးရှိပေမဲ့လည်းဘုရားသခင်ကျမတို့ကိုညီသက်ခြင်းပေးခြင်းအဖြစ်ကျမတို့တွေဟာရွှင်လန်းဝမ်းမြောက်စွာနဲ့ဘုရားသခင်ကိုချီးမွမ်းကိုးကွယ်ရမှာဖြစ်ပါတယ်။ကျမတို့ရဲ့အသက်တာမှာလည်းဘုရားသခင်ကိုတည်တဲ့ကောင်းတဲ့သူတွေရဲ့အသက်တာချီးမွမ်းခြင်းအဖြစ်ကျမတို့ရွှင်လန်းဝမ်းမြောက်ခြင်းကိုဆက်လက်ပြီးတော့မှခံစားရရှိစေဖို့ရန်အတွက်ကျမတို့ကောင်းသောသူ၏ခြေရာဆိုတဲ့သချင်းလေးနဲ့ရှေးဥစွာဘုရားသခင်ကိုအတူတကွချီးမွမ်းထောက်ပြကြပါစို့
ကျမတို့အတူတကွချီးမွမ်းကိုးကွယ်ကြမှာဖြစ်ပါတယ်ထိုဘုရားရှင်ကိုကျမတို့ရဲ့အသက်တာမှာအခက်ခဲတွေပြဿနာတွေအားလုံးကိုဘေးမှာဖယ်ထားပြီးတော့မှဘုရားသခင်ကိုအာရုံပြုပြီးတော့မှဘုရားသခင်ဘလောက်ကြီးမြတ်လဲဆိုတဲ့အရာကိုကျမတို့စင်ချင်အောင်းမေရင်နဲ့ချီးမွမ်းကိုးကွယ်ကြမှာဖြစ်ပါတယ်ဒါကြောင့်ကျမတို့အခုချိန်မှာ How great is our God ကျမတို့ရဲ့ဘုရားသခင်ဘလောက်တောင်ကြီးမြတ်လဲဘလောက်တောင်ခမ်းနားလဲဘလောက်တောင်ကျမတို့ပုံမှာလမ်းပြောင်းမှုဆောင်ပေးနေလဲဆိုတဲ့အရာကိုကျမတို့နှလုံးသားထဲကနေအတူတကွချီးမွမ်းတည်ဆိုကြပါစို့
လုံးပဲမင်္ဂလာပါဒီနေ့ဘုရားခင်ပြင်ဆင်ပေးတဲ့အချိန်တိုင်းအတွက်ဘုရားကိုကျေးဇူးတင်ပါတယ်ဘုရားခင်ရဲ့ရှိတော်မှာကျွန်တော်တို့တိုးဝင်ချင်းကပ်ရဲ့အတူကဆုတောင်းပတ္ထနာပြုဖို့ဖြစ်ပါတယ်ဆုတောင်းခြင်းမပြုခင်မှာဒီနေ့အသက်ရှင်တဲ့ဘုရားခင်နှုတ်ကပတ်တော်ထဲကအကြောင်းအရာလေးကျွန်တော်တို့နည်းနည်းပြန်ပြီးမှဆင်ခြင်အောင်မေ့ဖို့ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့သိပါတယ်တိုင်းပြည်ရဲ့အနေအထားတိုင်းပြည်ရဲ့အခြေအနေဖြစ်ပြနေတဲ့များအကြောင်းအရာတွေကျွန်တော်တွေ့ကြုံခံစားနေရတဲ့အခြေအနေပေါ်မှာကျွန်တော်စိတ်ကတိကောက်ဖြစ်စရာတွေစိတ်ပြုံဝမ်းနည်းစရာတွေအာရုံစရာတွေတခါတည်းမှာကျွန်တော်တို့အတွက်အဖြေမရှိတဲ့အရာတွေမေခွန်းတွေအများကြီးထွက်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဆိုတော့နှုတ်ကပတ်တော်ကတော့ကျွန်တော်တို့ကိုအဖြေပေးပါတယ်ဒီနေ့အဖြေပေးတဲ့ဘုရားရဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့ဆင်ခြင်အောင်မေ့ရင်းနဲ့ခွန်အားယူဖို့ဖြစ်ပါတယ်ဒီနေ့ညမှာကျွန်တော်ခွန်အားယူမယ့်အကြောင်းအရာကတော့ရာဇဝင်ချုပ်ဒုတိယဆောင်အခန်းကြီး16မှာပါတဲ့အကြောင်းအရာဖြစ်ပါတယ်ရာဇဝင်ချုပ်ဒုတိယဆောင်အခန်းကြီး16မှာပါတဲ့အကြောင်းအရာဖြစ်ပါတယ်ဆိုတော့ဒီထဲမှာတော့ဘယ်လိုအကြောင်းလဲဆိုတော့ယူဒရှင်ပြန်အာသရဲ့အကြောင်းအရာဖြစ်တယ်ဆိုတော့ကျွန်တော်တို့ပြီးခဲ့တဲ့တစ်ခေါက်မှာကျွန်တော်တို့အားလုံးကျွန်တော်တို့နဲ့အတူတူဆုတောင်းခဲ့မယ်ဆိုရင်တော့ကျွန်တော်တို့ဒီအကြောင်းအရာလေးကိုအရှိမှကျွန်တော်ပြောခဲ့ပြီးသားလည်းဖြစ်ပါတယ်ဒီအကြောင်းအရာကအာသရဲ့အကြောင်းအရာအနေငယ်အရှိပိုင်းကိုကျွန်တော်ပြောခဲ့ပြီးဖြစ်ပါတယ်အခုကတော့အာသရဲ့ဘဝရဲ့အနောက်ပိုင်းအခြေအနေကိုကျွန်တော်တို့ဆင်ခြင်အောင်မေ့တရိယာမှုဖြစ်တယ်ဆိုတော့ဒီထဲမှာကြည့်တဲ့အခါမှာအာသမင်းကနန်းဆန်36နှစ်မှာဘာပြဿနာဖြစ်လဲဆိုတော့ဣသရေလရှင်ပြန်ဘာရှာကနေယူဒပြည်ကိုစစ်ချီပြီးမှစစ်လာတိုက်တဲ့အခြေအနေကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ဒီမှာကြည့်တဲ့အခါမှာအာသကဘာလို့လဲလို့ပြန်ပြီးပြောရရင်အာသဒီနော်ယူဒရှင်ပြန်ယောဘောင်ရဲ့မြေးဖြစ်တယ်ဆိုတော့ယောဘောင်ရဲ့မြေးသူ့ရဲ့အဖေကတော့ဘာလို့လဲဆိုတော့ကျွန်တော်တို့သိပါတယ်သူ့ရဲ့အဖေကအဘိယဖြစ်တယ်ဆိုတော့အဘိယရဲ့သားအာသဖြစ်တယ်ဆိုတော့အာသမင်းကသူ့အဖေအဘိယကဲ့သို့ပဲကောင်းသောမင်းဖြစ်တယ်ဖြောင့်မတ်တဲ့မင်းဖြောင့်မတ်သောအမှုတွေကိုပြုတဲ့သူအခြားသောဘုရားတွေကိုဖယ်ရှားတဲ့သူရုပ်တုစင်တွေကိုဖယ်ရှားတဲ့သူထာဝရဘုရားကိုကိုးစားမိဝဲစိတ်ကပ်တော်သူဖြစ်တယ်ဆိုတော့သူ့ရဲ့အသက်တာမှာထာဝရဘုရားကိုခိုလုံသောကြောင့်အောင်မြင်ခြင်းကိုဘုရားခင်ကသူ့ရဲ့အသက်တာမှာပေးခဲ့တာလေမျက်မြင်ကိုတွေ့သူကိုယ်တိုင်သိရှိခံစားရတဲ့ပုဂ္ဂိုလ်ဖြစ်တယ်ကျွန်တော်တို့အရှိကနေနည်းနည်းလေးပြန်ပြီးတွေးပြီးပြောရရင်ဆိုတော့သူ့ရဲ့ဘဝအသက်တာမှာနော်အဘိယသူ့ရဲ့အဖေပြီးတဲ့အခါမှာအာသမင်းနန်းတက်တဲ့အခါမှာကုရှဘုရင်ရှင်ဇေရကနော်စစ်တီရဲ့တသန်းနဲ့လာပြီးမှသူ့ကိုတိုက်တဲ့အခါမှာတဲ့နော်သူ့ကိုတိုက်တာစစ်တီရဲ့ဘယ်လောက်တောင်လဲဆိုတော့တသန်းနဲ့10တိလာတိုက်တဲ့အခါမှာတဲ့သူဘာလုပ်လဲတဲ့ကျွန်တော်အခန်းကြီး14အငယ်17မှာမိမိဘုရားကိုထာဝရဘုရားကိုဟစ်ခေါ်၍အိုးထာဝရဘုရားကိုတော်ဒီလူများတို့ဒီအာနေတော်သူကဲ့တင်ခြင်းကတတ်နိုင်တော်မူသည်ဖြစ်၍အိုးကျွန်ုပ်တို့ဘုရားခင်ထာဝရဘုရားကဲ့တင်တော်မူပါကျွန်ုပ်တို့ဒီကိုတော်ကိုခေါ်လုံ၍နာမတော်ကိုအမိပြုလျက်ဤအလုံးရင်းကြီးကိုတိုက်ခြင်းကတွားပါ၏အိုးထာဝရဘုရားကိုတော်ဒီကျွန်ုပ်တို့ဘုရားခင်ဖြစ်တော်မူ၏လူသည်ကိုတော်ကိုနိုင်သောအခွင့်ရှိစေတော်မူပါနှင့်ဟုဆုတောင်းဖြစ်၍ထာဝရဘုရားသည်ပုရှာလူတို့ကိုအာသနှင့်ယူဒလူတို့ရှိမှဒဏ်ခတ်တော်မူသည်ဖြင့်သူတို့သည်ပြေးကြ၏ဆိုတော့ဒီမှာကြည့်တဲ့အခါမှာကျွန်တော်တို့ဗာနားလေရတယ်အာသရဲ့အသက်တာမှာနော်ဒီကုရှဘုရင်လာပြီးမှစစ်တိုက်တဲ့အခါမှာစစ်တီဘယ်လောက်လဲတသန်းနဲ့လဲတာဟုတ်ဆိုတော့အကြီးကျယ်လာတိုက်တဲ့အခါမှာတဲ့ဘာလုပ်တယ်လဲဒီမှာကြည့်တဲ့အခါမှာတဲ့အာသကဘုရားခင်ကိုခိုလုံကိုးစားပြီးမှတဲ့ဘုရားခင်ကပါလေအာနေတော်သူတို့ဘက်မှာကဲတင်တဲ့ဘုရားတဲ့ဆိုတော့ဘုရားခင်မှာအားကြီးတဲ့ပုဂ္ဂိုလ်ဖြစ်တယ်ဆိုတာတွေ့ရတယ်ထာဝရဘုရားကိုခိုလုံတော်ကြောင့်လေနော်တခြားဘယ်အရာမှမဟုတ်ဘူးနဲ့ဖြစ်လာတဲ့ပြဿနာပေါ်မှာဘုရားခင်ကိုခိုလုံတဲ့အခါမှာတဲ့ဘုရားခင်ကဘာလုပ်ပေးလဲနိုင်တော့အခွင့်ကိုပေးတယ်ဆိုတော့ဒီနေ့ကျွန်တော်တို့ဒီအကြောင်းအရာကိုပြန်ပြီးမှreview ပြန်ပြီးဆင်ခြင်အောင်မိတဲ့အခါမှာထာဝရဘုရားကိုခိုလုံကိုးစားပြီးအသက်တာမှာပါရှိလဲဆိုတော့အောင်မြင်ခြင်းရှိတယ်။ဒါပေမဲ့ထာဝရဘုရားကိုစွန့်ရင်တော့ဒီနေ့ပျက်စီးခြင်းဖြစ်တယ်ဆိုတာ။ဒီနေ့အာသမင်းရဲ့အသက်တာမှာထာဝရဘုရားကိုခိုလုံကိုးစားနေပြီးသူ့ရဲ့အသက်တာမှာပါရှိတယ်အောင်မြင်ခြင်းရှိတယ်တဲ့။ဒါပေမဲ့ထာဝရဘုရားကိုမကိုးစားပဲဖယ်လိုက်တဲ့အချိန်မှာတော့ပျက်စီးဆုံးရှုံးခြင်းရှိတယ်။
ဆိုတော့ဒီနေ့ကျွန်တော်တို့ခန်းကြီး16ကိုကျွန်တော်တို့ပြန်ကြည့်တဲ့အခါမှာဘာတွေ့ရလဲဆိုတော့အာတမင်းရဲ့ဘဝနောက်ပိုင်းရဲ့အချိန်ကာလကိုကျွန်တော်တွေ့ရတယ်ဆိုတော့အာတမင်းရဲ့နောက်ပိုင်းအချိန်ကာလလို့ပြောတဲ့အခါမှာအာတမင်းကသူ့ရဲ့နန်းဆန်36နှစ်မှာခန်းကြီး16ငယ်1မှာအာတမင်းနန်းဆန်36နှစ်တွင်ဣသရေလရှင်ဘုရင်ဘာရှာဒီယူဒပြည်သို့စစ်ကြည်၍ယူဒရှင်ဘုရင်အာတထံသို့အဘယ်သူမျှမထွက်ဝင်စေခြင်းကယာမမြို့ကိုတည်၏ယာမမြို့ကိုတည်ဆိုတော့ဒီမှာဣသရေလရှင်ဘုရင်ကဝိရှိလာတဲ့ယူဒရှင်ဘုရင်အာတထံလာပြီးမှစစ်ချီဖို့စစ်တိုက်ဖို့ရန်အတွက်သူ့ကိုအနိုင်ယူဖို့ရန်အတွက်လာတဲ့အခါမှာတဲ့ဒီတစ်ချိန်တော့အာသမင်းဘယ်လိုလုပ်လဲအငယ်နှစ်ကိုကြည့်တဲ့အခါမှာထိုအခါဗိမာန်တော်ဗန္ဒာနှင့်နန်းတော်ဗန္ဒာဒီဟူသောရွှေငွေရှိသမျှတို့ကိုအာသသည်ထုတ်၍ဓမ္မတက်မြို့၌နေသောရှုတီရှင်ဖြင့်ဘင်ဟာဒတ်ထံသို့ပေးလိုက်၍ငါသည်တင်နှင့်၎င်းငါခမဲတော်သည်တင်ခမဲတော်နှင့်၎င်းမိက္ခဟာယဖွဲ့ခြင်းရှိသည်ဖြစ်ရွှေငွေကိုငါပေး၏ဣသရေလရှင်ဘုရင်ဘာရှာသည်ငါထံမှထွက်သွားစေခြင်းကသူနှင့်ဖွဲ့သောမိက္ခဟာယကိုဖျက်၍လာပါတော့ဟုမှာလိုက်၏အာတမင်းကြီးစကားကိုဘင်မဟာဘာဟာဒတ်သည်နားထောင်၍ဣသရေလမြို့ရာတို့ကိုစစ်ချီစေခြင်းကမိမိဗိုလ်များကိုစေလွှတ်တဲ့သူတို့သည်ဣယုံမြို့ဒံမြို့အာဗေလဗိမြို့မှစ၍နတ်တလီပြည်၌ရှိသမျှသောဗန္နာမြို့တို့ကိုလောက်ချန်ကြ၏ဆိုဒီချိန်တော့ဣသရေလရှင်ဘုရင်ကဘာရှာကယူဒပြည်ကိုစစ်ချီတဲ့အခါမှာတဲ့အာသမင်းဘာလုပ်တယ်လဲဒီတစ်ချိန်တော့အရင်လိုမဟုတ်ဘူးတဲ့အရင်ကတော့ဘာလုပ်လဲဖျားကြီးရှေ့မှာကိုရောကိုခိုလုံပြီးဖျားကိုအော်ဟစ်တဲ့ဖျားကိုကိုးစားတဲ့ဖျားကြီးတတ်နိုင်တယ်ဆိုတာကိုယုံကြည်တဲ့ဖျားနဲ့သူသက်ဒီတစ်ချိန်တော့မဟုတ်ဘူးတဲ့ဘာလုပ်လဲတဲ့သူကစစ်ကူခေါ်တယ်အာကိုခေါ်တယ်ဘုရုကိုအာကိုလဲဒီမှာကြည့်တဲ့အခါမှာတဲ့နော်အောစရာကဒီအာသမင်းကဘုသူတွေကိုအားကိုးလဲဆိုတော့သူ့ရှိမှရှိတဲ့ရွှေတွေငွေတွေဗိမာန်တော်ထဲမှာရှိတဲ့အရာတွေကိုတဲ့ထုတ်ပြီးမှဘုသူကိုပေးတယ်ရှုရိရှင်ပြင်ဘင်ဟာဒတ်ထံကိုပေးတယ်ဒီခါတော့ဣသလတိုင်းပြည်လာတိုက်တဲ့အခါမှာသူ့ရဲ့အင်အားနဲ့သူကြိုးစားတယ်ဗိမာန်တော်ထဲကရှိတဲ့ရွှေငွေတွေသူ့နန်းတော်မှာရှိတဲ့ရွှေငွေပိုင်ဆိုင်ရကိုယူပြီးမှရှုရိရှင်ပြင်ကိုအပ်ပြီးမှကဲရှုရိရှင်ပြင်ကျွန်တော်ကိုကူညီပါကျွန်တော်အဖေလက်ထက်မှာလည်းကျွန်တော်တို့နဲ့မိဿဟာယပြုတာပဲကျွန်တော်လည်းမိဿဟာပြုပါအခုကျွန်တော်တို့ခက်ခဲနေပြီဣသရေလလူမျိုးတွေကလာတိုက်နေပြီကျွန်တော်တို့ဘက်ကပူပြီးစစ်ကူပါအောင်ဆိုပြီးမှအကူအညီတောင်းနေတဲ့တောင်းတဲ့အခါမှာတဲ့ကူညီပါတယ်တဲ့ရှုရိရှင်ပြင်တွေကကူညီရဲ့သူ့ရဲ့မြို့ရွာတွေကိုပြန်ပြီးမှတိုက်ယူပေးတယ်သူ့ရဲ့နေပယ်ကိုကျေဝန်းစီတယ်ဒါပေမဲ့လည်းပြဿနာကပါတယ်အငယ်9မှာခန်းကြီး16နှစ်ရာချုပ်ခန်းကြီး16ငယ်9မှာထိုအခါတဲ့ပရောဖက်ဟာနန်ဒီယူဒရှင်ပြည်အာသထံသို့လာ၍မင်းကြီးသည်မိဖျားခင်ထာဝရဘုရားကိုမခိုလုံရှုရိရှင်ပြည်ကိုခိုလုံသောကြောင့်ရှုရိရှင်ပြည်ဤဘိုချီတို့သည်မင်းကြီးလက်မှလွတ်သွားကြပြီဝမ်းနည်းစရာတည်င်းစကားကိုဘုရားကလာပြောတယ်ပရောဖက်ဟာနန်ကလာပြောတယ်ကဲဘုရင်ကြီးကဘုရားကိုမခိုလုံဘူးတဲ့အခုရှုရိရှင်ပြည်ကိုခိုလုံနေတဲ့ဒါကြောင့်လို့တဲ့ရှုရိရှင်ပြည်ဘိုချီတို့ကမင်းကြီးလက်ကနေလွတ်သွားပြီဆိုတော့အငယ်9မှာထာဝရဘုရားသည်စုံလင်သောစေတနာစိတ်ရှိသောသူတို့ဘက်၌ခိုင်ခန့်စွာနေခြင်းကမြေကြီးတစ်ပြင်လုံးကိုအနှံ့ပြားကြည့်ရှုတော်မူဤအမှု၌မင်းကြီးသည်မိုက်မဲစွာပြုပြီယခုမှစ၍စစ်မှုရှိလိမ့်မည်ဟုဆို၏ယခုမှစ၍စစ်မှုရှိလိမ့်မည်ဟုဆို၏အာသမင်းရဲ့ဘဝမှာသူ့အဖေကဲ့သို့ပဲသူဒီဖျားကိုချစ်တယ်ဖျားကိုကြောက်ညစ်တဲ့အရက်ဒီမှာသူဖယ်ရှားပြီးမှဖျားအတွက်ရစ်ပူစော်တယ်ဖျားကိုချစ်တဲ့စိတ်နဲ့ဖျားကိုကိုးစားတဲ့စိတ်နဲ့ဖြောင့်မတ်တဲ့သဘောနဲ့အသက်ရှင်တယ်ဒါပေမဲ့တဲ့ဒီတစ်ခါတော့ဘာဖြစ်တယ်လဲတဲ့ဒီနေ့ဖျားကိုမကိုးစားဘူးတဲ့တိုင်းနိုင်ငံနဲ့လူကိုကိုးစားတယ်ကိုးစားတဲ့ကမ္ဘာလာပါတဲ့ပူပါအောင်တိုက်ပါအောင်နဲ့ကျွန်တော်တို့တိုင်းပြည်အတွက်ဒီလိုလုပ်ပါအောင်နဲ့ဆိုရှိတဲ့ရွှေငွေတွေကြောက်တာပရမညာတွေတန်ဖိုးကြီးတဲ့ຢာတွေကိုပေးပြီးမှသူ့ဘက်ကနေတိုက်ခိုင်းမနိုင်ဘူးလားတဲ့နိုင်တယ်ဒါပေမဲ့အဲ့ဒီနိုင်ခြင်းကြီးတဲ့သူ့ရဲ့အသက်တာနဲ့သူ့တိုင်းပြည်အတွက်ရှုံးခြင်းဖြစ်စေတယ်ဒီမှာကြည့်တဲ့အခါမှာခုနဖတ်သွားတဲ့အထက်မှာနော်
ထာဝရဘုရားကြီးစုံလင်သောစေတနာစိတ်ရှိသောသူတို့ဘက်မှာတဲ့ခိုင်ခန့်စွာနေဆိုတော့ထာဝရဘုရားကြီးကလည်းစုံလင်သောစေတနာစိတ်ရှိသောသူတို့ဘက်မှာခိုင်ခန့်နေဒါပေမဲ့အခုတော့မဟုတ်ဘူးတဲ့မင်းကြီးကမိုက်မဲစွာပြုပြီတဲ့အဲ့ဒီအချိန်ကစပြီးမှယူဒတိုင်းပြည်ဘာခံလဲစစ်မှုကိုအချိန်ချင်းခံရတယ်ဆိုတာကိုတွေ့ရတယ်ဆိုတော့ဒီမှာဘာကိုပေါ်ပြချင်လဲဆိုတော့ထာဝရဘုရားကိုကိုးစားနေတယ်ပြီးအသက်တာနဲ့သူ့ရဲ့တိုင်းပြည်ကြီးကအောင်မြင်ခြင်းရှိတယ်ထာဝရဘုရားကိုကိုလုံချင်းကနေလွဲပယ်ပြီးမှအခြားသောအားကိုးတဲ့အရာတွေကိုအားကိုးတဲ့လူတွေပုဂ္ဂိုလ်တွေတိုင်းနိုင်ငံတွေကိုအားကိုးတဲ့အခါမှာဘာဖြစ်လဲပျက်စီးခြင်းဖြစ်စေတယ်အငယ်ဆက်ပြီးမှအငယ်ဆက်နှစ်မှာကြည့်တဲ့အခါမှာနန်းဆန်39နှစ်တွင်ခြေတော်၌အနာရောဂါဆွဲ၍ပြင်းစွာခံရတော်လေထာဝရဘုရားကိုစီကပ်စေသမားတို့ကသာစီကပ်နေဝမ်းနေစရာနော်စေသမားတွေကိုယုံတယ်အားကိုးတယ်ပြီးတဲ့အခါမှာတခြားတိုင်းနိုင်ငံကဘယင်ကိုယုံတယ်အားကိုးတယ်ဒါကြောင့်မလို့သူ့ရဲ့အသက်တာမှာဘာတွေ့ရလဲဆိုတော့သူ့ရဲ့တိုင်းပြည်စစ်မှုနဲ့ကြုံတဲ့များစွာသောဒုက္ခတွေခံရတယ်ဒါကြောင့်ဒီနေ့ကျွန်တော်တို့ဒီမှာရှိတဲ့ချစ်တော်ညီကောင်မောင်နှမများကျွန်တော်တို့ဘု து ကိုအားကိုးတယ်လေဒီနေ့ကျွန်တော်တို့ဟုတ်ပါတယ်အားကိုးရာရှိတဲ့အရာတွေရှိပါတယ်ကျွန်တော်တို့အခုတိုင်းပြည်ရဲ့အခြေအနေကိုကြည့်တဲ့အခါမှာဟာ UNA လာပါအောင် American လာပါအောင်ပြင်သစ်လာပါအောင် Germany လာပါအောင် Spain လာပါအောင်စသည်ဖြင့်ကျွန်တော်တို့တိုင်းနိုင်ငံတွေကိုအားကိုးပါတယ်ဟုတ်ပါတယ်ကျွန်တော်တို့တိုင်းနိုင်ငံတွေကကျွန်တော်တို့ရဲ့ကောင်းတဲ့လူတွေအများကြီးရှိတယ်ဘုရားကိုသိတဲ့တိုင်းနိုင်ငံတွေအများကြီးရှိပါတယ်ကျွန်တော်အတိုင်းအတာတစ်ခုထိတော့ကုညီနိုင်မှာဖြစ်တယ်လို့လည်းကျွန်တော်တို့ပြောလို့ရတယ်ဒါပေမဲ့ဒီနေ့ကျွန်တော်တို့ကိုးစားရမယ့်အရာကအဲ့ဒီတိုင်းနိုင်ငံတွေမဟုတ်ဘူးတဲ့ထာဝရဘုရားကိုကိုးစားမှာဖြစ်တယ်ထာဝရဘုရားကိုကိုးစားရင်လွတ်ခြင်းအခွင့်နဲ့တူအောင်မြင်သောအသက်တာနဲ့ကောင်းခြင်းမင်္ဂလာကိုခံစားဒါပေမဲ့ဘုရားခင်ကိုစွန့်ရင်တော့တဲ့ဒီနေ့ပျက်စီးခြင်းပဲရှိတယ်ဒါမလို့အာတမင်းရဲ့အသက်တာမှာသူ့ရဲ့အစပိုင်းမှာသူ့ရဲ့ဘဝတွေအရန်ကောင်းတယ်ဖြစ်သည်များပြဿနာကြုံလာပြီဆိုတော့ဘုရားကိုဖက်တွယ်ပြီးမှဘုရားကိုညှော်ကြည့်လေကိုရောကိုစားပါတယ်ကိုရောကိုကျွန်တော်ယုံပါတယ်ကိုရောတို့အသက်ရှင်ပါတယ်ဆိုတဲ့အခါတိုင်းမှာဘုရားကြီးအံ့ဩဖွယ်ကကယ်လွတ်ခြင်းချမ်းသာကိုပေးတယ်ဒါပေမဲ့တဲ့နောက်ပိုင်းသူ့ရဲ့အသက်တာကိုကြည့်တဲ့အခါမှာထာဝရဘုရားကိုစွန့်လိုက်တယ်ထာဝရဘုရားတဲ့တခြားသောဒီနေ့လောကအရာကိုအားကိုးတယ်လူတွေကိုအားကိုးတယ်တိုင်းနိုင်ငံတွေအားကိုးတယ်ဟာပြီးတဲ့အခါမှာတတ်နိုင်တဲ့စေပညာတွေကိုအားကိုးတယ်တတ်နိုင်တဲ့အရာတွေကိုထင်မြင်ယူဆချက်ပေါ်မှာအားကိုးဖို့လိုတဲ့အခါမှာတဲ့သူရဲ့ဘဝအသက်တာဒီအဆုံးသတ်မကောင်းဘူးဆိုတွေ့ရတယ်။နောက်ဒီနေ့ကျွန်တော်တို့ဆုတောင်းကိုတိုင်းပြည်အတွက်ဘာဆုတောင်းမလဲလို့မေးရင်ဖယားကိုကိုလိုကိုးစားရုံကလွဲလို့တခြားတတ်နိုင်တာကျွန်တော်တို့ဘာမှမရှိဘူး။ဒီနေ့ဘုရားခင်ကိုကိုလိုကိုးစားရင်သိချတယ်ဖယားခင်ကျွန်တော်တိုင်းပြည်ကြီးကိုလွတ်ချင်းချမ်းသာပေးမယ်။ဘုရားခင်ကျွန်တော်တိုင်းပြည်ကြီးကိုဝမ်းမြောက်စရာနဲ့ပြန်လည်၍တည်ဆောက်ရခြင်းဖွင့်ကိုပေးမယ်လို့ကျွန်တော်တို့ယုံကြည်တယ်။ဒါမှမဟုတ်ဒီကျွန်တော်တို့ဘဝအသက်တာမှာဒီနေ့ဘုရားခင်ကိုပဲကိုးစားယုံကြည်အားထားဖို့ဖြစ်တယ်ဆိုတာကိုနားလည်ရပါတယ်။ဆိုတော့ကျွန်တော်တို့တမန်ကျမ်းစာထဲမှာဒံယေလအနာဂတ်ကျမ်းအခန်းကြီး6အငယ်1ကနေ24လောက်မှာဖတ်ပြီးအကြောင်းပြရလဲဆိုတော့ဒံယေလရဲ့အသက်တာကိုတွေ့ရတယ်။ဒံယေလဒီကျွန်တော်အံ့ဩစရာကောင်းတယ်ကျွန်တော်ဒီဘာဘူးလုံနိုင်ငံမှာကျွန်တော်နေစဉ်ကာလမင်းကြီး30မှာဝန်ကြီးချုပ်အပ်နှင်းချင်းခံရအမြင့်ဆုံးရာထူးပဲဘယင်ပြည်သူရဲ့အကုန်ဆုံးဖြတ်ပိုင်ခွင့်လှုပ်ဆောင်ပိုင်ခွင့်ရှိတယ်အဲ့လိုအခြေအနေမျိုးမှာတိုင်းတစ်ပါးသားဖြစ်တယ်ဘာသာမတူတူလူမျိုးမတူတူတိုင်းတစ်ပါးကနိုင်ငံသားကဒီဘာဘူးလုံနိုင်ငံမှာရှိနေတဲ့အခါဘာဘူးလုံမှာရှိနေတဲ့နိုင်ငံသားတွေဖြစ်တဲ့ဒီဝန်ကြီးတွေအမတ်တွေကမချင်မနှက်ဖြစ်တဲ့ကောင်ကသူ့ကိုတိုင်တန်းတယ်သူ့ကိုကြောက်ချတယ်အမျိုးမျိုးလုပ်တယ်ဒါပေမဲ့ပြဿနာကဒိုင်ယာကအင်မတန်မှကောင်းမြတ်တယ်အပြစ်တစ်စုံကတစ်ခုမှမရှိဘူးလို့ပြောတဲ့ကောင်နောက်ဆုံးသူတို့သိတဲ့အရာကဒိုင်ယာကလည်းခြားဖျားကိုကိုးကွယ်တဲ့လူဖြစ်တယ်ဒါဆိုရင်တော့ဘယ်လိုလုပ်မလဲဆိုတော့သူတို့ကအကောက်ကြံတယ်ဘယင်ကြီးကိုအမိန့်ထုတ်ခိုင်းတယ်ဘာအမိန့်ထုတ်ခိုင်းလဲရက်30အတွင်းမှာရှင်ဘုရင်မလွဲ၍နော်အခြားသောလူကိုဖျားတွေကိုဝတ်ပြုတဲ့လူဆိုရင်ချင်းတွေ့တဲ့ချပြီးတဲ့အခါမှာစီရင်မယ်လို့ပြောတယ်ဆိုတော့အဲ့ဒီအမိန့်စာကိုဘယင်ကိုထုတ်ခိုင်းတယ်ဘယင်ကလည်းမသိဘူးထုတ်ပေးလိုက်တဲ့အခါမှာ
တိုင်လာကကြားတဲ့အခါမှာအိမ်ပြန်ပြီးမှယေရုရှလင်ဘက်ကိုဗရင်ပေါက်ဖွင့်လဲနေ့စဉ်3ကြိမ်ဆုတောင်းတယ်အဲ့ဒီအကွက်ကိုဝင်သွားတဲ့အကြောင်းအရာကိုရှောင်းဝင်ကြီးအမှတ်တွေကဲကြည့်တိုင်လာဒီမှာဝတ်ပြုနေတယ်တွေ့လားဆိုတော့ငါတို့အမိတ်ဘယင်ကြီးအမိတ်ထုတ်ထားတဲ့ဘယင်ကြီးကိုသွားပြီးရှောက်တယ်ဘယင်ကြီးဒီမှာကျွန်တော်တို့တိုင်လာကတော့ဘယင်ကြီးအမိတ်ကိုလွန်ဆန်ပြီးဒါကြောင့်မို့သူ့ကိုနီးဥပဒေရစီရင်ဖို့ခေါ်လာပြီဆိုတော့ဘယင်ကြီးကဒါရီမြင်းကြီးကအင်မတန်မှစိတ်ပြအာရော့သွားတယ်ဆိုတော့သူအင်မတန်အားကိုးတယ်သူအင်မတန်ချစ်တဲ့ဒံရင်လာဒီသူ့ရဲ့အမိတ်အောက်မှာပြိုလဲသွားတော့မယ်လို့ကြားတဲ့အခါမှာသိတဲ့အခါမှာအင်မတန်မှဝမ်းနဲ့ကြည်ကွဲတယ်တညအလုံးသူအိမ်မပြောဒံရင်လာကိုသူတို့ရဲ့ဓမ္မသက်အတိုင်းမလုပ်လိုက်တယ်ရှင်တွေတင်းတွေကိုချလိုက်တယ်တညအိမ်မပြောဘူးစဉ်းစားတယ်ဒံရင်လာအကြောင်းစဉ်းစားတယ်ဒံရင်လာဘလို့နေမလဲဘလို့မျိုးရှင်တွေတွင်းဆိုတော့တစားစီဖြစ်ပြီပေါ့ဆိုတော့အမျိုးမျိုးစဉ်းစားတယ်မနဲ့စောစောရောက်တဲ့အခါမှာဒံရင်မင်းကြီးကထွက်လာပြီးမှဒံရင်လာအတင်ကိုယ်ွယ်တဲ့ဘုရားကတင့်ကိုကယ်တင်ရဲ့လားမေးတဲ့ကောင်မှာအထဲကအတန်ကြားတယ်ဒံရင်လာကပြောတယ်ကိုရောကျွန်တော်ကိုယ်ွယ်တဲ့ဘုရားကအသက်ရှင်တယ်ကျွန်တော်ကိုကွယ်ကာတယ်ကောင်းကင်ဘုရားတွေကောက်ချင်းတွေရဲ့နှုတ်ကိုပိတ်ထားတယ်ဒံရင်လာတွင်ထဲကနေပြန်စကားပြောတယ်ဒီအော်စရာပဲဘုရားခင်ကိုခိုလုံတဲ့ဘုရားခင်ကိုကိုးစားတဲ့ဘုရားခင်ကိုကြောက်ရွံ့တဲ့ဘုရားခင်၌အသက်ရှင်တဲ့ဒံရင်လာရဲ့အသက်တာမှာဘုရားခင်ကြီးသူနဲ့အတူရှိနေုံနဲ့မကဘူးဒီနေ့ဒုက္ခထဲမှာသူ့ကိုကယ်လွတ်တယ်ဆိုတော့တွေ့ရတယ်။တစ်ခါတည်းမှာဒီနေ့ကျွန်တော်တို့ခရိယန်တွေကျွန်တော်အပါဝင်အားလုံးဖြစ်မယ်လို့ထင်တယ်။ကျွန်တော်တို့အသက်တာမှာဒုက္ခဆင်းရဲခြင်းမကြိုက်ဘူး။ပြဿနာအခက်အခဲကိုကျွန်တော်တို့မကြိုက်ဘူး။ရုန်းကန်ရတဲ့အခြေအနေတွေကိုကျွန်တော်မကြိုက်ပါဘူး။ဒီနေ့တိုင်းပြည်ကြီးမှာဒီနေ့ဖြစ်လာတဲ့အခြေအနေပေါ်မှာကျွန်တော်မေးခွန်းကိုတော့ဘာကြောင့်လဲကျွန်တော်တိုင်းပြည်ကြီးကအခုမှပြန်ပြီးမှတိဆောက်ကာစားဖြစ်တယ်ဒါလို့ဖြစ်တယ်ဆိုတော့ဘလို့ဖြစ်တယ်ကျွန်တော်အမျိုးမျိုးကျွန်တော်ပြောဆိုကြမှာပဲကျွန်တော်လည်းပြောပါလေဒါပေမဲ့ဒီထဲမှာဒီနေ့ကျွန်တော်တို့ဆုတောင်းတဲ့အခါလေးရှိဘုရားခင်ကျွန်တော်တို့ကိုဒုက္ခတွေတော့မပေးပါနဲ့ကျွန်တော်တို့ကိုပြဿနာတွေတော့မပေးပါနဲ့ကျွန်တော်တို့ကိုဆင်းရဲခြင်းတွေမဖြစ်စေပါနဲ့ဒီအရာတွေကိုဖယ်ပါလို့ကျွန်တော်တို့ဆုတောင်းကောင်းလဲဆုတောင်းမယ်ဒါပေမဲ့ဘုရားခင်ကကျွန်တော်တို့ဆုတောင်းတဲ့အခါမှာဒီနေ့ဒုက္ခဆင်းရဲခြင်းတွေထဲမှာကယ်လွတ်ခြင်းတော့ဘုရားဖြစ်ဒုက္ခဆင်းရဲခြင်းတော့ခံရမယ်အဲ့ဒီထဲကနေအံ့ဩပဲဘုရားခင်ရဲ့ကယ်လွတ်ခြင်းချမ်းသာနဲ့အံ့ဩစရာမှုကိုဘုရားခင်ကပြုခြင်းနဲ့ဘုရားဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့ဒုက္ခဆင်းရဲခြင်းတွေဖယ်ပါလို့ဆုတောင်းရင်တော့အဲ့ဒီဆုတောင်းခြင်းပြည့်ချင်မှပြည့်ပါဒါပေမဲ့အဲ့ဒီဒုက္ခဆင်းရဲခြင်းတွေမှာဘုရားခင်ကျွန်တော်တို့နဲ့အတူရှိတဲ့ကယ်လွတ်ခြင်းချမ်းသာကိုပေးမဲ့ဘုရားဖြစ်တယ်ဆိုတော့ယုံကြည်စိတ်ချဖို့ပဲဖြစ်တယ်ဒံရီလာရဲ့အသက်တာမှာသူကောင်းမြတ်တာပဲဟာသူမဖောက်ပြန်ပါဘူးအပြစ်လည်းမရှိပါဘူးသူ့တော်လည်းချင်းချင်းရင်းနဲ့ချခံရတဲ့အခါမှာသူမေးစရာမေးခွန်းရှိတယ်ဘုရားခင်ကိုတော့ဘာကြောင့်လဲသူ့တော်လည်းဒီနေ့အဲ့ဒီဒုက္ခထဲမှာအဲ့ဒီဆင်းရဲခြင်းထဲမှာအဲ့ဒီဝမ်းနဲ့ချေကွဲစရာထဲမှာဘုရားခင်ကသူနဲ့အတူရှိတဲ့ွယ်ကာဆောင်ရှောက်ခြင်းနဲ့အံ့ဩဖွယ်မှုတွေကိုပြုတယ်နောက်ပိုင်းမှာဒံရင်လအားဖြင့်တိုင်းနိုင်ငံကြီးဒီဘုရားရှင်ကိုတည်ကျွမ်းရတယ်ဒါကြောင့်ဒီနေ့ကျွန်တော်ရဲ့ဘဝသက်တာမှာမလုပ်လေဒီနေ့ဖျားကိုခိုလုံပိုးစားရုံကလွယ်လို့တခြားမရှိပါဘူးတခြားတိုင်းနိုင်ငံတွေညှော်ကြည့်ဖို့မကြိုးစားပါနဲ့တခြားကျွန်တော်တတ်နိုင်တဲ့လူတွေကျွန်တော်တို့ကိုလှုပ်ပေးနိုင်မယ်လို့ထင်တဲ့အရာတွေလောကအရာတွေကအမြဲတမ်းအကန့်အသတ်ရှိတယ်ဒါပေမဲ့ကျွန်တော်ကိုးကွယ်တဲ့ဖျားကတော့အကန့်အသတ်မဲ့တဲ့ဖျားဒုက္ခထဲမှာကျွန်တော်နဲ့အတူရှိခြင်းရှိတဲ့အံ့ဩဖွယ်မှုတွေကိုပြုပေးခြင်းတဲ့ဖျားဖြစ်တယ်ဆိုတာကိုနားလည်ဖို့ပဲဖြစ်တယ်နောက်ဆုံးတစ်ချက်ကိုကျွန်တော်နှုတ်ကပတ်တော်ဖတ်ချင်ပါတယ်46ခုမြောက်သောစာလံမှာပြောတယ်ဘုရားခင်ဒီငါတို့ခိုလုံရာဖြစ်၍ခွန်အားကိုပေးတော်မူ၏ဘေးရောက်သည့်ကာလအထူးသဖြင့်ကူမတော်မူကြောင်းထင်ရှားလျက်ရှိ၏ထို့ကြောင့်ပထဝီမြေကြီးသည်ရွေ့သွား၍တောင်များတုန်လုံးရဲ့သမုတ်တရားတို့ကြတော်လဲငါတို့သည်ကြောက်လန့်ခြင်းမရှိသမုတ်တရားရည်သည်ဟုံမြည်၍ငွေနောက်ပါလေစေလိုင်ကိုထသဖြင့်တောင်များတုန်လုံးပါလေစေမြစ်တမြစ်ရှိသည်ထုံမြစ်ရည်သည်စီး၍ဘုရားကြီးမြို့ဒီဟုသောအမြင့်ဆုံးသောဘုရားကျင့်ဝတ်တော်မူရာတန့်ရှင်းသောမြို့တော်ကိုရှင်လန်းစေတတ်၏ထိုမြို့သည်ဘုရားကြီးကျင့်ဝတ်တော်မူရာဖြစ်၍တုန်လှုပ်ခြင်းမရှိရာမိုးတောက်လင်းမှဆိုင်ဘုရားခင်ကူမတော်မူလိမ့်မည်မိုးတောက်လင်းမှဆိုင်ဘုရားကြီးသည်ကူမတော်မူလိမ့်မည်ဒီနေ့ဘုရားခင်ကျွန်တော်တို့ရဲ့ခိုလုံရာဖြစ်တယ်
ကျွန်တော်တို့ကိုခွန်အားပေးတယ်ဘေးရောက်ဒီကာလအထူးကူမတဲ့ဖရာဖြစ်တယ်မိုးတောက်လင်းကစရင်ဖရာခင်ကူမချင်းကနေ့ရက်တိုင်းအတွက်ထင်ရှားမယ်လို့စာလံဆရာဝတ်ဆိုတကယ်လို့ဒီနေ့ကျွန်တော်ရဲ့တိုင်းပြည်ရဲ့အကူပြောင်းခက်ခဲရကာလတကယ်ကိုကြက်တဲ့ကာလမှာဒီနေ့ကျွန်တော်တို့လုံနိုင်တဲ့အရာတွေဘုရားခင်ခိုးလုံခြင်းပဲတခြားအရာခိုးလုံခြင်းတွေကျွန်တော်တို့အတွက်ဆုံးရှုံးစရာဖြစ်စေတယ်ဘုရားခင်ခိုးလုံခြင်းကတော့အသက်တာအတွက်လွတ်မြောက်စရာလုံခြုံစရာအောင်မြင်စရာကျွန်တော်တို့အသက်တာတို့ဝမ်းမြောက်စရာဖြစ်စီမှာဖြစ်တဲ့အတွက်ဒီနေ့ဘုရားခင်ကိုခိုးလုံကိုးစားလဲဒီနေ့ကျွန်တော်ဘဝအသက်တာကကိုရောကိုညှော်ကြည့်ရင်းနဲ့နေ့ရက်တိုင်းအသက်ရှင်ဘုရားခင်ရဲ့ကူမခြင်းကပါလေမိုးတောက်လင်းမှစပြီးနေ့ရက်တိုင်းကိုဘုရားခင်မဆာခြင်းနဲ့ကျွန်တော်တို့ကိုပို့ဆောင်ပေးဆိုတော့ယုံကြည်တဲ့ဒီနေ့ကိုရောကိုယ်တော်ညှော်ကြည့်တဲ့အသက်ရှင်ကြပါစို့လို့နှုတ်ဘတ်တော်အားဖြင့်ဝေငှခွန်အားပေးလို့ရကျွန်တော်ဒီနေ့ဆုတောင်းဖို့အချက်ပဲတစ်ချက်ရှိတယ်ဆိုတော့၈ချက်ရှိပါတယ်၈ချက်မှာကျွန်တော်၄ချက်စီခွဲပြီးဆုတောင်းခြင်းတယ်နံပါတ်1တစ်ချက်ကတော့ယနေ့ကျွန်တော်တို့တိုင်းပြည်ကြီးရုံရင်ခတ်ခြင်းအမှုတွေလိုက်ဖို့ထားခြင်းနဲ့เนาะအမျိုးမျိုးကြုံနေရတယ်အဲ့ဒီအမှုတွေအမြန်ဆုံးငြိမ်းအေးစေဖို့ရန်အတွက်ကျွန်တော်တို့ကိုယ်တိုင်ဖျားကိုခိုးလုံမှာပဲဖြစ်ဒါကြောင့်မလို့ဒီနေ့ယုံကြည်သူတွေအားလုံးဖျားကိုခိုးလုံကိုးစားလေကိုတို့ကိုညှို့ကြည့်တဲ့အသက်တာနဲ့အသက်ရှင်ဖို့နံပါတ်1တစ်ချက်ဆုတောင်းကြစို့နံပါတ်2ကျွန်တော်ပါဆုတောင်းတယ်ကျွန်တော်အားလုံးကြားတယ်ညစီညတိုင်းမှာပြည်သူတွေလုံခြုံရေးကင်းမဲ့လာတယ်ကြောက်ရွံ့ခြင်းတွေနဲ့ဖြတ်တန်းနေကြရတယ်အဲ့ဒီစင်ရဲခြင်းတွေကအလွန်များတယ်အမြန်ဆုံးကင်းလို့ဖို့ဒီနေ့ကျွန်တော်လည်းတစ်ခါမှမစင်စားဘူးဘဝမှာကင်းဆောင်ရမယ်လို့တစ်ခါမစင်စားဘူးဒီနေ့ကျွန်တော်တို့ကြောင်းမှာကျွန်တော်တို့ကင်းဆောင်ရတယ်လမ်းရှိမှာထွက်ပြီးမှညဆိုကင်းဆောင်ရတယ်တစ်ခါမှမစင်စားဘူးကိုလုံခြုံမှုအတွက်ကိုယ်တလို့စောင့်ရမယ်လို့ဘဝမှာမရှိကြဘူးဒီနေ့တော့လုံခြုံမှုတွေကင်းမဲ့လာတဲ့ခါမှာကင်းထွက်ဆောင်ရတယ်အခြေအနေကြုံရတယ်ဒီအရာတွေအတွက်ဒီအခြေအနေတွေကနေအမြန်ဆုံးဘုရားခင်လွတ်မြောက်ခြင်းပေးဖို့ဆုတောင်းဖို့ဖြစ်တယ်နံပါတ်2နံပါတ်3တစ်ချက်ကတော့ကျွန်တော်တို့ Civil Disobedience Movement လို့ခေါ်တဲ့ CDM လှုပ်ဆောင်နေတဲ့နိုင်ငံဝန်ထမ်းတွေအတွက်အထူးပဲကျွန်တော်တို့စက်ကဆုတောင်းပေးအောင်ဆိုတော့သူတို့တွေအန်ဒီရယ်ရှိနေတယ်သူတို့ရဲ့လုံခြုံရေးနေရေးတိုင်ရေးစားရေးတောက်ရေးအနာဂတ်ရေးအထူးသဖြင့်ကျွန်တော်တို့ရန်ကုန်မန္တလေးမှာဆိုတော့ဗန်ဝန်ထမ်းတွေအတင်းကျပ်ပြီးတဲ့အခါမှာကျွန်တော်တို့တချို့သောပြည်သူရဲများကလည်းကျွန်တော်တို့ပြည်သူတွေနဲ့ပူးပေါင်းလာတဲ့အခါမှာအတင်းကျပ်ဖိအားပေးတဲ့ဖန်ဆီးခြင်းချုပ်နှောင်ခြင်းတွေခံနေရတယ်တခြားဌာနတွေလည်းရှိပါတယ်ဖိအားပေးတဲ့အရာတွေနဲ့ချင်းချောက်ခြင်းတွေနဲ့ကျွန်တော်ညဆိုရင်သူတို့ကိုလာဆွဲဖို့ရှိနေတဲ့အနေအထားတွေကြုံတွေ့နေရတဲ့ဒီအရာတွေအတွက်ကျွန်တော်တို့ဆုတောင်းပေးရအောင်နံပါတ်3တစ်ချက်နံပါတ်4တစ်ချက်ပါဆုတောင်းတယ်ယနေ့အကျမ်းဖတ်မှုတွေကျွန်တော်တို့တွေ့နေရတယ်ယနေ့ဘုရားခင်တရားမျှတတယ်ဘုရားခင်ငြိမ်းချမ်းခြင်းရဲ့အရှင်ဒါကြောင့်ဘုရားခင်ရဲ့မဆာခြင်းနဲ့ဘုရားခင်အုပ်စိုးခြင်းမရှိကျွန်တော်တတ်နိုင်မှာမဟုတ်ဘူးဒါကြောင့်မလို့ကျွန်တော်တို့ယနေ့အကျမ်းဖတ်မှုတွေရပ်တန့်သွားစေလို့ဆုတောင်းပြမန္တလေးမှာဆိုရင်ကျွန်တော်တို့လေးပွားနေတဲ့ပြစ်တယ်တနတ်တွေနဲ့ပြစ်တယ်ပြီးတဲ့အခါမှာကျွန်တော်တို့မျက်ရည်ယူပုံးတွေနဲ့ပြစ်တယ်အမျိုးမျိုးပဲကျွန်တော်တို့ကြားရတယ်ရန်ကုန်နဲ့ထုံတီတူတခြားနေတွေလည်းရှိပါတယ်ဆိုတော့ဒီအနေထားမှာဒီနေ့အကြံဖတ်မှုတွေလုံးဝမလုပ်ဘဲနဲ့ရပ်တန့်စီဖို့ရန်အတွက်ကျွန်တော်တို့ဆုတောင်းပေးဖို့ဖြစ်တယ်ဆိုတော့ဒီ၄ချက်ကိုကျွန်တော်တို့ဆုတောင်းမယ်နံပါတ်1တိုင်းပြည်ကြီးရဲ့ယုံကြည်ခတ်တဲ့အနေထားကနေကျွန်တော်ခရိယန်ယုံကြည်တွေအားလုံးဘုရားရှင်ကိုတညီတညွတ်ကြီးခိုးလုံကိုးစားခြင်းအပြင်ဒီယုံကြည်ခတ်ခြင်းအမှုကနေဘုရားရှင်မဆာခြင်းနဲ့ကင်းလို့ခြင်းခံရဖို့ဆုတောင်းမယ်ဒုတိယတစ်ချက်ညစဉ်ညတိုင်းလုံခြုံမှုအတွက်ဆုတောင်းမယ် CDM လှုပ်ဆောင်နေတဲ့ဝန်ထမ်းတွေအတွက်ဆုတောင်းမယ်ပြီးတော့အကြံဖတ်မှုတွေရပ်တန့်မှုရန်အတွက်ကျွန်တော်တို့ဆုတောင်းဖို့ဖြစ်ပါတယ်ကျွန်တော်တို့3မိနစ်2မိနစ်3မိနစ်လောက်အချိန်ယူရဲဆုတောင်းပထနာပြုကြပါစို့ကောင်းမြတ်ဆုံးလင်းတော်မူသောကျေးဇူးမြတ်တာရှင်ဘုရားမြမပြည်ကြီးယုံရင်ခတ်လျက်လိုက်တကူထလျက်ဟုံညီလျက်ရှိနေသောအနေအထားကိုတွေ့ရပါတယ်ယုံကြည်သူတွေရဲ့အသက်တာမှာပြည်ရန်ကိုင်းကနာအသီးတွေအားလုံးရဲ့အသက်တာမှာ
ကိုရောဘုရားကိုခိုလုံကိုးစားလျက်ကိုရောဘုရားကိုမျှော်ကြည့်ခြင်းအပြင်ဒီယုံရင်ခတ်ခြင်းအမှုတွေကိုငြိမ်းချမ်းစေတော်ပါကိုရီးယားမဆာချင်းဒီမိုးတောင်မှာစ၍နေ့ရက်တိုင်းကိုထင်ရှားစွာဖော်ပြလေကောင်းကြီးပေးတော်မူပါထို့သောအပြင်တိုင်းနိုင်ငံကြီးဒီယုံရင်ခတ်ခြင်းအမှုတွေကမှကင်းလို့စီဖို့ကေမပါကူမပါတနာတော်မူပါယေရှုရှင်သခင်ဘုရားညစဉ်ညတိုင်းမှာတာပြီးတော့အသက်ရှင်တဲ့ကောင်မှာလုံခြုံမှုတွေကင်းမဲ့လာပါတယ်ကိုယ်တိုင်ထွက်လျက်ကိုယ်အိမ်နဲ့ကိုယ်လမ်းနဲ့ကိုကင်းဆောင်နေရတဲ့အနေအထားဖြစ်ပါတယ်လူတိုင်းကိုကြောက်နေရတဲ့အနေအထားဖြစ်ပါတယ်ဒီနေ့ဒီအခြေအနေကိုကိုယ်တော့သိပါတယ်လုံခြုံမှုကိုပေးနိုင်တဲ့ဘုရားရဲ့ဂရုဏာတော်နဲ့လက်တော်ဒီဤတိုင်းနိုင်ငံကြီးပေါ်မှာတက်ရောက်တော်မူပါလုံခြုံမှုကိုပေးတဲ့လူသားတို့ရဲ့စီဆင်းရဲခြင်းတွေကနေအလင်းမြန်လွတ်မြောက်ရဲ့ငြိမ်ဝှက်ခြင်းနဲ့တူအသက်ရှင်နိုင်ပါမိကြောင်းတိုင်းပြည်ကြီးကိုကိုယ်တော့တနာပါကဲလွတ်ခြင်းချမ်းသာပေးတော်မူပါဒီနေ့ CDM လှုပ်ဆောင်နေတဲ့ဝန်ထမ်းတွေအထူးပဲဆုတောင်းပေးပါတယ်အထူးသဖြင့်ဗန်ဝန်ထမ်းတွေကျွန်တော်တို့ပြည်သူရဲတွေတချို့ပါဝင်လာတဲ့သူတွေအတင်းအကျပ်ဖိအားပေးဆွဲငင်ဖန်ဆီးချုပ်နှောင်ခြင်းတွေခံရပါတယ်ဒီလူတွေအတွက်အထူးပဲဆုတောင်းပါတယ်မိမိရဲ့တိုင်းပြည်ကြီးအကောင်းစားဖို့ကောင်းဖို့ရန်အတွက်မိမိတို့ရဲ့အခြေအနေအရာအလုံးကိုစတေးလှုပ်ဆောင်တဲ့သူတို့ရဲ့လှုပ်ဆောင်မှုကိုကိုရောဘုရားကောင်းကြီးပေးပါသိမြင်တော်မူသည့်အတိုင်းရဲရဲချင်းကိုအားအစွမ်းတွေကိုပေးတဲ့ဒီအမှုထဲကနေအောက်လဲအမြန်လွတ်မြောက်ရပါမည်ကြောင်းမဆာတဲ့တနာတော်ပါကျေးဇူးရှင်သခင်ဘုရားဒီနေ့မြန်မာပြည်အနှံ့မှာအထူးသဖြင့်ရန်ကုန်မန္တလေးဒေသတွေမှာအကြမ်းဖက်မှုတွေတွေ့ရပါတယ်ဒီနေ့ပြည်သူတွေကိုလေးခွာတွေနဲ့ပြစ်တယ်အတနတ်တွေနဲ့ပြစ်တယ်အမျိုးမျိုးသောချင်းချောင်မှုနဲ့အကြမ်းဖက်မှုတွေရှိနေတဲ့ဒီအကြမ်းဖက်မှုတွေကိုကိုယ်တော်စီတာပါပြည်သူပြည်သားတွေကလည်းငြိမ်းချမ်းစွာဆန္ဒပြတဲ့သူတွေဖြစ်စေဖို့ငြိမ်းချမ်းစွာမိမိရဲ့ဆန္ဒကိုဖော်ထုတ်တော်သူတွေဖြစ်စေဖို့မှာစားပါအကြမ်းဖက်မှုတွေတရားနဲ့တရားမဖြစ်စေပဲဘုရားရှင်ရှိမှတွေးချောင်းစီးတဲ့အရာတွေမဟုတ်တရားနဲ့တရားနားလေသဘောပေါက်တဲ့ကိုရောဘုရားအကြမ်းမဖက်အနုနည်းငြိမ်းချမ်းစွာဖြင့်လှုပ်ဆောင်သောအဖွဲ့အစည်းတွေအသီးသီးဖြစ်ရတဲ့အောင်ကိုရောဘုရားကူမတော်မူပါအလုံးစုံတဲ့ချီးမွမ်းတဲ့မြတ်သောယေရှုနာမ၌စက္ကအနန္တရဲ့ဆုတောင်းပါဘုရားအာမင်ဒုတိယတစ်ချက်ကတော့ကျွန်တော်ပါဆုတောင်းတယ်၄ချက်ရှိပါတယ်ညစဉ်ညတိုင်းမှာအင်တာနက်တွေအဖြတ်တောက်ခံရဆိုတော့မနေ့9နာရီမှပြန်ရတယ်ပြီးတော့ချို့သောဒေတာတွေမှာညစဉ်မီဒီဖြစ်တယ်အမောင်ချတယ်ချို့ဆိုလူတွေကိုဝင်ဆွဲတယ်ဆိုတော့ဒီလူအခွင့်အရေးချိုးဖောက်ခြင်းခံရတဲ့အရာတွေများလို့နေဆိုတော့တွေ့ရတယ်ဆိုတော့ဒီထဲကနေကျွန်တော်တို့အလင်းမြန်ဘုရားကင်မချင်းချမ်းသာခံရဖို့ဆုတောင်းရအောင်နောက်တစ်ချက်ကတော့ကျွန်တော်ဘာအတွက်ဆုတောင်းကျွန်တော်အိမ်ကြီးချင်းတရုတ်နိုင်ငံကြီးအတွက်ဆုတောင်းရအောင်တရုတ်နိုင်ငံကြီးဒီတရုတ်ပြည်ကြီးကကျွန်တော်တိုင်းပြည်အတွက်အိမ်ကြီးချင်းကောင်းဖြစ်ဖို့ကျွန်တော်ဆုတောင်းပေးရအောင်ဒီတိုင်းပြည်ပေါ်မှာကျွန်တော်မကောင်းကြံတာမျိုးမဟုတ်ဘဲနဲ့တိုင်းပြည်ပေါ်မှာတကယ်ကိုစေတနာမေတ္တာနဲ့ကောင်းဆုံးအိမ်ကြီးချင်းကောင်းဖြစ်စေဖို့ရန်အတွက်ပြုမှုဆက်ဆံဖို့လှုပ်ဆောင်တော့တိုင်းနိုင်ငံဖြစ်စေဖို့ရန်အတွက်အိမ်ကြီးချင်းနိုင်ငံဖြစ်တဲ့တရုတ်ပြည်ကြီးတွေဆုတောင်းပေးရအောင်နောက်တစ်ချက်ကတော့ပါဆိုနိုင်ငံတကာကလည်းကျွန်တော်ဒီမတရားတဲ့အမှုတွေလူခွင့်ရေးချိုးဖောက်မှုတွေကိုလက်ပိုက်ကြည့်နေတာမျိုးမဟုတ်ဘဲနဲ့တယောက်နဲ့တယောက်ဒီနေ့ညီတူမျှတူဝိုင်းဝန်းကူညီဖေးမဆခြင်းအပြင်တယောက်နဲ့တယောက်ဆက်ဆံခြင်းမှာတာ၍တိုးတက်တဲ့ကောင်းမွန်တဲ့လူအဖွဲ့အစည်းတွေဖြစ်စေဖို့ရန်အတွက်ဆုတောင်းဖို့ဖြစ်ပါတယ်နောက်ဆုံးတစ်ချက်ကတော့စစ်မှန်တဲ့ဒီမိုကရေစီနဲ့ဖက်ဒရယ်ပြည်ထောင်စုပေါ်ပေါက်လာဖို့ရန်အတွက်အမြန်ဆုံးပေါ်ပေါက်လာဖို့ရန်အတွက်ကျွန်တော်ဆုတောင်းမှုဖြစ်တယ်ကျွန်တော်နောက်တစ်ချက်တော့ထပ်ဖြည့်ချင်ပါတယ်နောက်တစ်ချက်ကတော့ဘာလဲဆိုတော့တိုင်းနိုင်ငံကြီးမှာဖန်ဆီးချုပ်နှောင်ခြင်းခံရတဲ့နိုင်ငံတော်သမ္မတနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဝန်ကြီးချုပ်တွေပြည်ထောင်စုဝန်ကြီးတွေကျွန်တော်တို့ CDM လှုပ်ရှားနေတဲ့သူတွေပြီးတော့ UEC ကပါဝင်နေတဲ့ဥက္ကဋ္ဌတွေမြောက်များစွာဖန်ဆီးချုပ်နှောင်ခြင်းခံတဲ့ဒီလူတွေအတွက်ကျွန်တော်ဆုတောင်းဖြစ်တယ်ဒီ၅ချက်ကိုကျွန်တော်တို့အထူးအချိန်ခဏယူရဲ့ဆုတောင်းကြပါစို့အိုးဖဖေဟာညစဉ်ညတိုင်းမှာတိုင်းပြည်ကြီးပေါ်မှာ
Goropia, the Nachi, the Yuna, say she. Maza, Ketinomuba, Nyasi Nyadaima, Internet, get down there. The Choniarima, me Mount Chabi, Choniarima Ludibu, Swele, Yone, General Pansy Chonam Chini, Candiade, a chinga lale pipare, Goropia, the Nava. Yoni catching Huligo, Goro Sitava. Koreata Nachi, the Yuna letter, the Yama Piji Pomate, the Yoni catching Huligo, Piashi, the Goro, the Sitale. The Naguna of Jim Maza, the Naramba, a Nichin and Kitty of 990 suit down by a Nichin Pitazwa, Time a Jew Pulunga, Time Biji, Uni Maza, Primare, Time Pisiva, Time Biji Poma, General Material de Hukesari, Mahok Bene, Time Biji Poma, gave a Uni Maza, Sedana Man a bounty man. Any Jim man, a council attention yet the low sound. Kuni Maza, Pimare, Dining and Pisivo, Maza the Naramba. The county Pamasara Piashi, Nangagama, Shinija, Dining and Igale, Nima PGA, in a Kuni Chupouni Budi, or a Muro, Sanchin, Dolan, low sound in Budi, Ya Alu, Timale, Goropia, the Nanganet and Nanga. Ninu Nyatazwa, the Hazada, Pisivi, accounts of Pima Kuni Maza, Low Sound and the Dining and the Pia di Dea, Goropia, the Kuni Maza, Lampia Pusam de, Kaunji, Pidamba, Jesus in the Kipia, Yeni, Dining and Jima, Federal Pidam Sunit, Simana Democracy, Dining and G, Port Twella, Mianzo, Port Twella, Nayadi de Au, Goropia, Jesus Puchine. County ku Kanyare Dining Pisivo, Goropia, Maza, Lampia, Usurum, Jesus in the Kimpia, Nimapima, Pansy, Chunam, Chinkandi, Jayade, Nangan Tamaraji, O Darimakawa, Tutamadamia, Sluto, Katamia, Darimakawa, Pamasato, Piashi, Nangan Timing, Kanji, Pitidons, and Suchima, Sai, Goropia, Wenji Choki, O Piransu, Wenji, O UEC, a poet with Yama Sai, Okatari. O CDM low shan in the gowns are all local Kuropia and Yanzo, Luchin, Chanta, Kungu Yawa, Mijao, Koromaza, Dining and Didi, Kuropia, Kayuna, Jesu, County Minglani, Yewo Chingo, Salave, Kanza Yashi, Kuro, Jesu Piwa, Macamatene, Ya, all local pay sharply, Tarapia, Jima, Leto, Sunday, Dine Jigo, Gay Luchin, Chanta, Tanane, Jesu Kayuna. Puramba, Yaya Chimale, Lady Dining and Jito Time to what say the boat to Nide, Suit down Patana Pude Kama, Goropia Amino Shibare, Young Chile, Suit down in Karema, Tarapia, the Leto Sane, County Primero, Gorogadiro Shidi, in it ya alu, I always Puno Mugo, I always Puome, Yato is Shukrito Nama option, loads of it, Tangi is Suit down Chenyago, Letoma, Tanaka. Ten Puzo Seka, sit down, Patana, Pujava, yes, Amen. In each another to Babu sit down to Ajare, O Yonchi to Alan, two wages to Temare, Sepit sit down, Chin Abjin, the Rupa Winde, sit down with Pipare, to Rapide Camaro, to now some the Chin, Chimale, to now some Sizigo, some thing with Pipare, Yausilango Piashi County Pivazi. In each general, and to the was down Kajare, and to the Wapia Kinsima, Chimanjare, in the Yari to Piakinga, a Pipi made General Chibare. Generally at the Dama, Piaki, Maza Chine, Piaki, Wika Chimam Shi, Nias and Danga, Nilo Chosiam Shibu, Namu the nature, now so, it is Chine with Chimania. Piaki Shima can the two in Chinka Cham Chipare.
စဉ်ရဲ့ရှိရဲ့ဒါမီရောက်စီတိုင်းကိုအစဉ်ပို့ဆောင်ကောင်းကြီးပေးတဲ့ဘုရားလုံခြုံစိတ်ချမှုကိုဖြစ်စေပြီးဒါမီတို့အသက်တာကိုအစဉ်မဆပေးတဲ့ဘုရားဖြစ်သောကြောင့်ကိုရောဘုရားရဲ့နာမတော်နဲ့ဂုဏ်တော်ကိုချီးမွမ်းပါတယ်ဒီနေ့ညမှာဒါမီတို့သူကဘုရားခင်ထံတော်ပါမှာတနာခံတောင်းလျှောက်တော်တောင်းဆုတစ်ခုစီတိုင်းဒီဘုရားခင်ရဲ့အလိုတော်နဲ့ပြည့်ဝစုံလင်ပြီးဒီတိုင်းပြည်ကြီးတွေကောင်းချီးခံရတော့တိုင်းပြည်ကြီးဒီတိုင်းပြည်ကြီးတို့ဝမ်းမြောက်စရာနဲ့ဒီတိုင်းပြည်တို့လုံခြုံစိတ်ချစရာဖြစ်စီတဲ့အမှုကိစ္စများဖြစ်ရတဲ့တိုင်းကိုကိုရောနားရောက်တဲ့အဖြစ်ပေးတော်မူပါကျေးဇူးရှင်သခင်ဘုရားဒီနေ့ကိုရောဘုရားရဲ့လက်တော်မှာတားပြီးအရာအလုံးစက္ကန့်အနန္တလို့ကိုရော၌ကိုလိုကိုးစားလျက်အသက်ရှင်ခြင်းအပြင်ကိုရောဘုရားပြုတော်မူကိုရောဘုရားပြုမဲ့ကောင်းကြီးနဲ့ကိုရောဘုရားပြုမဲ့အပွင့်နမိတ်လက္ခဏာတွေကိုတားပြီးတက်တာမှာမြင်နိုင်မှာဖြစ်ကြောင်းမှာစားပါဒီနေ့တားပြီးတို့နဲ့အတူတူကဆုတောင်းပါဝင်ကြသောချစ်တော်ဓမ္မမိတ်ဆွေညီကောင်မောင်ကအရောက်စီတိုင်းအသက်တာကိုလည်းဘုရားရှင်ကောင်းကြီးပေးတဲ့တာ၍ပို့ဆောင်တော်မူပါအလုံးစုံတဲ့ချီးမွမ်းတဲ့ဒီနေ့ညတားပြီးတို့ရဲ့ဆုတောင်းခြင်းစက္ကန့်ခြင်းချီးမွမ်းခြင်းရာအားလုံးတို့ကိုလက်တော်မှာပြန်၍စက္ကန့်အနံ့ကြတဲ့အခါမှာဒါရမီတို့နဲ့အတူကကဘာကုန်တည်အောင်ရှိတဲ့အစဉ်ကောင်းခြင်းပင်မဆလမ်းပြတော်မူသောမြတ်တော်သခင်ယေရှုနာမ၌တက်တာတိတိကိုပြန်လဲစက္ကန့်အနံ့ချီးမွမ်းဆုတောင်းကြပါ၏မြတ်စွာဘုရားဒီညမှာကျွန်တော်တို့နဲ့ဒီကပါဝင်သွားကြတော့ချစ်တော်ဓမ္မမိတ်ဆွေညီကောင်မောင်များအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။ကြံမဲ့ညများပါလေဆက်ပြီးအထူးကအားတပြောပါဝင်ခြင်းအားဖြင့်နိုင်ငံတော်ကြီးပြောင်းလဲဖို့အထူးကလက်တွဲလက်ဆုတောင်းကြပါစို့။ရောက်စီတိုင်းကိုဘုရားရှင်ကောင်းကြီးပေးပါစေ။